လေသောသမိုင်းကြောင်းများမြမသွေးမပြောက်ခဲ့ဘူးပကံခေရဲ့စိတ်ဓာတ်များရှိဘူးရင်တွေရဲ့စစ်မြေပြင်တန်တွေဒီနေ့ထိနှလုံးသားထဲမှာမီးလိုလောင်နေတော့စစ်သားတွေကောင်းနေဤရဲ့တတိတွေမြင့်ခွာတန်ကြတိုင်းမြေကြီးတောင်လုံးငယ်မြန်မာဆိုတဲ့နာမကြယုံနဲ့ရန်သူတွေတောင်ကြောက်ခဲ့ကြတဲ့အားတာခိုင်ရင်နောက်မဆုတ်တဲ့စစ်သည်သွေးနဲ့ရှိခဲ့တဲ့သမိုင်းကရှင်သန်စေတိုက်ပွဲကြမှာတော့သစ္စာဆိုခဲ့နိုင်ငံအတွက်အသက်ပေးရတဲ့နှလုံးသားတွေထားတဲ့တွေကြမှာမြန်မာတွေဟာမတော်လို့ခဲ့မသေးဘူးအယူတွေကမြန်မာစိတ်ကမီးလို့တောင်းနေတော့အလံကိုကြည့်ရင်သွေးတောင်ဆူတယ်ငါတို့အမွေဟာအရှုံးမရှိတဲ့တတိပဲ